Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဒီမနက်မှတက်လာတဲ့သတင်းတွေရယ်ဒီ TLL စခန်းကိုစစ်တပ်ကအမြောက်နဲ့ပြစ်တယ်ဆိုတဲ့သတင်းရယ်ပေါ့နော်နောက်ထပ်ဒီသမရပူတင်ကနောက်ထပ်သမရတတန်ထပ်တိုးသွားတယ်ဆိုတဲ့သတင်းပေါ့နော်အဲ့ဒါလေးဆက်ထားရခဲ့နောက်ဆုံးမှာတော့ကျွန်တော်တို့ရဲ့ရဲဘော်ရှမ်းလေးရဲ့ဗီဒီယိုကျွန်တော်ကြည့်အောင်ဖြစ်ပါနော်ဟုတ်ကဲ့အရင်ဆုံးကျွန်တော်ဗားသတင်းတွေရှိလဲတစ်ချက်လောက်တော့ကြည့်လာနော်ကဲဒီမှာလွန်ခဲ့တဲ့နေ့ရက်တင်ထားတဲ့ဟာပေါ့နော်ကြားဖြတ်လောင်စားမှုဖြင့်ဖမ်းခံရသောမိထီလာအမတ်69ချီမြန်တက်မဟာဌာနချုပ်ဒုတမမှုဗိုလ်မှူးကြီးညီမောင်ကြီးတရေဖြုတ်ချပေးရင်တဲ့အလူငွေ350ပေးမယ်ဆိုပြီးမှခေတ္တကိုလက်ထိုးထားတဲ့တည်င်းမဖြစ်ပါဘူးနော်အဲ့တော့ဟိုနေ့ကတက်လာတဲ့တည်င်းပါနော်ဒီအမတ်69ဒီကဒုတမမှုပါပေါ့နော်ဒီသူတို့လောင်စားမှုတွေဘာညာကွက်ကွက်တွေအွန်လိုင်းမှာတက်လာတာပေါ့နော်အဲ့ဒါကိုသူတို့ဖြုတ်ချခိုင်းတာပေါ့နော်အဲ့ဒီတယောက်ဖြစ်ပါရင်နော်အဲ့တော့ဖြုတ်ချလာမဖြုတ်ချလာတော့ကျွန်တော်သတင်းကိုဖတ်ပြီးဆိုရင်တော့သဘောပေါက်လာပါမယ်နော်ဖြုတ်ချပေးစရာလည်းအကြောင်းမရှိပါဘူးနော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကတော့အလောင်းတော်ကသဖနေမျိုးနဲ့တစ်ခိုးထုံးပြဿနာပူပေါင်းဖြေရှင်းဖို့လို့ဆိုတဲ့သတင်းလေးဖြစ်ပါတယ်နော်အဲ့တော့ဒါတွေကတော့ဒီတော်လိုင်းရေးဖက်တော်လိုင်းရေးထဲမှာပေါ့နော်ဒီပကဖဘာညာတွေပေါ့နော်သူတို့အဖွဲ့အစည်းတွေကြားတဲ့ပြဿနာလေးဖြစ်ပါတယ်နော်အဲ့တော့ဒီလိုမျိုးဟာတွေပြဿနာလေးတွေစရပါတော့ဘာလို့ဆိုတော့ဒီတော်လိုင်းရေးလဲကြာလာပြီဖြစ်တဲ့အတွက်ပေါ့နော်ငွေကြေးတွေအစားလိုလာကြရပါတော့အဲ့ဒီခါမှာဒါမျိုးပြဿနာလေးတွေကြုံလာတာဖြစ်ပါရဲ့နော်အမြင့်ဆုံးဖြစ်ရှိနိုင်ဖို့လည်းမျှော်လင့်ပါတယ်ဟုတ်ကဲ့နောက်တဲ့သတင်းတစ်ခုကပါလဲဆိုတော့ဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းမှာအရွယ်မရောက်သေးသောမွတ်စလင်လူငယ်များကိုစစ်ကောင်စီနှင့် ARSA AIA RSO တို့ကတသားအဖြစ်လိမ်လည်လှည့်ဖျားစုဆောင်းနေဟု AA ပြောခွင့်ရပုဂ္ဂိုလ်ခိုင်သူခါကပြောပါတယ်တဲ့အဲ့တော့ဒီကျွန်တော်တို့နိုင်ငံရဲ့အရေးကိစ္စမကောက်ဘူးနော်အခုဘင်္ဂလားဒေ့ရှ်ဘက်မှလည်းဒီမွတ်စလင်လူငယ်တွေပေါ့နော်ဒီတော်တော်လေးတောင်းကျလာမဲ့အခြေအနေမှာရှိနေပါရဲ့နော်အဲ့တော့ AA ကတော့နော်စစ်မျက်နှာနှစ်ခုဖြစ်နေတာပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ခုအနေနဲ့ကတော့ဘကိုးတိုင်းတိုက်ဦးမြို့နယ်မှာလူငယ်85ဦးစစ်မှုရအပတ်စဉ်နေ့အတွက်စစ်တပ်ကတသားအဖြစ်ဖမ်းဆီးခေါ်ဆောင်သွားမွန်ပြည်နယ်တွင်လူငယ်90ဦးတသားအဖြစ်စစ်တပ်ကတင်းကျပ်စုဆောင်ဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့ဒီပေါ်တာဆွဲတာမဆွဲတာတွေကသူတို့ဘလောက်ပဲညင်းညင်းပေါ့နော်အားလုံးပြည်သူတွေကတော့သိပါရဲ့နော်အဲ့တော့ဒီမှာလည်းတော်တော်ဆိုးဆိုးရွားရွားဖြစ်နေတာပါနော်လူငယ်85ဦးနဲ့90ဆိုတော့တရာကျော်သွားပြီပေါ့နော်မနေဘူးဒီမှာရေးထားဘူးလဲဆိုတော့လူငယ်တွေကိုစစ်တပ်ကယထာလန်းဆောင်ရမယ်ဆေးဆေးရမယ်ဆိုပြီးခေါ်သွားတာတဲ့တိုက်ဦးတစ်မြို့လို85ဦးရှိပါတယ်တဲ့တိုက်ဦးတစ်မြို့ထဲမှာ85ရောက်နော်ပထမတိုက်ဦးမြို့ခမရ440တက်ထဲမှာထားတယ်တဲ့မေလ9ရက်နေ့မှာတော့လူငယ်တွေအားလုံးကိုစစ်ကားတွေနဲ့ခေါ်သွားတယ်ဖမ်းဆီးကလူငယ်တွေနဲ့မိဘဆွေမျိုးသားချင်းတွေအဆက်အသွယ်မရတော့ဘူးတဲ့စစ်မှုထမ်းပတ်စင်နှစ်အတွက်စစ်သားတွေဖြစ်ဖမ်းဆီးသွားတာလို့သိရပါတယ်လို့ဒေသခံပြည်သူတွေကပြောဆိုပါတယ်အဲ့တော့ဘလောက်ကြောက်စရာကောင်းလဲနော်ဒီလူငယ်တွေကဒီစစ်တပ်နဲ့တက်ဘလောက်တက်မှာမလို့လို့နော်ဒီတော့နှစ်လ3လလောက်တက်ပြီးမှစစ်တိုက်ခိုင်းမဲ့ဟာဘလို့မှမဖြစ်နိုင်ပါဘူးเนาะအဲ့တော့အသေးခံခိုင်းတာနဲ့အတူတူပါပဲเนาะအဲ့တော့ဒါမျိုးတွေရှောင်ရှားဖို့လိုပါတယ်เนาะသတိထားဖို့လိုပါတယ်ဆိုတော့အကြောင်းပြောပြချင်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့ဗာလဲဆိုတော့ TLL စခန်းကိုစစ်ကောင်စီကအမြောက်နဲ့ထုတယ်ဆိုတဲ့သတင်းလေးပေါ့เนาะကျွန်တော်တစ်ချက်လောက်နားထောင်ကြည့်အောင်เนาะမြို့သားလူမြောက်ရေးတမတော်တမနှင်းစစ်ဒေတာမိုးကုံမြို့နယ်မှာစစ်ကောင်စီခလာရ148နဲ့ခလာရ81ကညောင်ကုန်းကျေးရွာဘက်မှာရှိတဲ့ TNL တက်စခန်းကိုလနဲ့ကြီးလေးလောက်အပြင်လနဲ့ငယ်တွေနဲ့ပြစ်ခတ်ခဲ့တယ်လို့သိရပါဗျ။နေလာ၄ရက်ကဖြူရောင်ကျေးရွာနဲ့ညောင်ကုန်းကျေးရွာအကြားလနဲ့ကြီးကြီးကြာရပောက်ကွဲခဲ့ပေမဲ့ထိခိုက်သေးဆုံးမှုမရှိဘူးလို့ဆိုပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့မှာတရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆော်မှုကြောင့်စစ်ကောင်စီတပ်နဲ့ညီနောင်မအမိတ်သုံးဖွဲ့တို့အကြားကြာရည်အပြစ်ရဖို့သဘောတူစာချုပ်ချုပ်ဆိုခဲ့တာလည်းဖြစ်ပါတယ်ရှင်။ကဲနော်တဘောသူစာချုပ်ချုပ်ထားပြီမြန်အခုပြန်ပြီးတော့စစ်ကောင်စီကစပစ်နေပြီနော်စစ်ပြန်ပြီးတော့တိုက်ပွဲခေါ်နေတာပေါ့နော်အဲ့တော့ညီတော်မဟာမိတ်တွေပြန်ချတယ်ဆိုတော့ပွဲရကြည့်ကောင်းမှာနော်ဟုတ်ပြီကျွန်တော်တို့ဒီသမရပူတင်ရဲ့တက်တန်းတိုးတဲ့ဟာလေးတစ်ချက်လောက်နားအောင်ကြည့်လိုက်အောင်နော်ဒါဗလာဒီမာပူတင်ဟာပြစ်စမတက်တန်းဆက်လက်တာဝန်ယူဖို့အတွက်စံသစ္စာချိန်ဆခဲ့ပါတယ်မေးပြစ်စမတက်တန်းနော်၅ချိန်ဆက်မြောက်သမရ၅ချိန်ဆက်မြောက်နေတာမဟုတ်လာခုနှစ်ရက်နေကကရင်မလီနန်းတော်မှာပူတင်ကနောက်ထပ်6နှစ်တမရအဖြစ်ဆက်ရှိနေစေဖို့ကြံစည်စာချင်းဆိုခဲ့တာဖြစ်ပါတယ်။ဒါကြောင့်အသက်82နှစ်အရွယ်ပူတင်ဟာအနည်းဆုံး2030ပြည့်နှစ်တိရုရှားကိုဆက်လက်ဦးဆောင်နေအောင်မှာဖြစ်ပါတယ်။ကဲတော့82နှစ်တိရုရှားဦးဆောင်နေအောင်မှာဒါသူ့နိုင်ငံနဲ့သူကတော့အဆင်ပြေတယ်ပေါ့နော်။ဒီမှာတော့ကျွန်တော်တို့ရဲ့ဒီမာလာကြီးကတော့သူ့နောက်လိုက်တာပေါ့နော်။သူ့ရဲ့ style ကိုခိုးတော့ပေါ့နော်။ဒီသူ့ style နဲ့သူ့နေရာနဲ့တော့သူကတော့ဒီပူတင်ကတော့ကြိုက်တယ်ဒီဘက်ကတော့မကြိုက်ဘူးเนาะဘာလို့မှအာမပေးဘူးသူသူရဲ့ကျန်းသစ္စာကျင်းစုပွဲအခမ်းအနားကိုရုရှားရဲ့အထက်တန်းလွှာနိုင်ငံရေးအင်အားစုတွေနဲ့ကမ္ဘာနိုင်ငံတချို့ကကိုယ်စားလှယ်တွေတက်ရောက်ချင်းမြင့်ခဲ့ကြပါတယ်ဒါပေမဲ့ American ဗြိတိန်နဲ့အနောက်နိုင်ငံတော်တော်များများကတော့ကိုယ်စားလှယ်တွေဆေလွတ်ခဲ့ခြင်းမရှိပါဘူးပ
Putting a tulatama, Nangajai Muara Apian Olevija, Gaujuriha, Majonsabu Tuke, a city Yashi Kanzaka Yarilu, Tentibu, Mikuma, Pyota Dwabarin, Pido, Tuye Usamu Nama, Russia, Tanangalunga, Sisi Long Long like buying, Lanjang Mamo, She Sandy Nabi, Lule Putting a Suwain. Tuga Russia ha tamai jamuri ko ban san nong nei jwe che muri lo lo ha lo chu so ra ju si ba ri ko selat kwa kwe bu atwa ti tu ri ne aso ya ja ga akhu lo na le mu myo shi ni bu ayan a yi ji le lo le pyo cha twa ba re Putin ha khit the Russia nai ngan tamai ma osa a ji ma song nai ngan yi tamai ta u a phit tat mat khan ya bi lo ngai ri nit paw 20 law kala ato atwin Russia nai ngan ko dai yai phit si twe wat bi phit si chu kai au chong ni ke ba re Putin had Joseph Stalin being Russia at that day as she's on Nangan Council of Chile yet Dinibarin. The Gelu Natal Dose, you go now tell Tangit that then sell it down when you owe me, so you know. Stalin also Mukala don't set the Nita sending Uba, Putin at Chopia to a 19 Shinibarin. You know, the Sandy Chubio goes on. Sandy Chu Tio goes on, lonely down, no? Okay, that up, Tamara put in the name of Chipano. We don't know so much, General. Yeah, was shiny, beautiful, you know, shallow region of Chilano. To do not town Yama Chedevia. We don't know. General, you may do in it to Nangan or could be South Port where Joseph Pinson Vido, young camp, Pinny there. And you tell Manga, a poor dear young woods not taste a patient of ya. Now so far, to rope good and a cool chima, a dab chair, mine quay. Lupian, Piswan, Nijar, Johnny Goods, not a subpoena much about it. As a tonight video was only like parties you would wear. Pick all like parties, okay. But Mauzo, the end of bony, eh, Tinoru, walking Caviali Chongo, Pipiagina. Tuga, do yet the old Nemebobia, do yet Nep the old Nemega, Chantin don't look over it. We get a Japan at Pima, General Sato in Tagama. Do Pajo Sato in Daraleso, do I want to mute your pity? While you mute your Ninebobia, through. What data the Twinema sheet, do we what temorori? You know, three dope sound moody got the scene, real tall and jima, papa win nebu, real tall and jima, through a low below nebu, so a tanny, miliari, you know, a charto, social, never team, a charti, the other two, two alone same optimid jungle, and I would know to lie. You know, two road lungeri, but what lungeri, a cool chanting, real tall and she sat in there, genetic chanting through the air. ကျွန်တော်တို့ပြည်သူနဲ့အတူတိုက်ပွဲဝင်နေစေဖြစ်တဲ့အကြောင်းကိုကျွန်တော်ပြောပြလာရပြဆိုတော့ကျွန်တော်ကိုဆက်သွယ်ပြောပြထားတဲ့အချိန်မှာကျွန်တော်အရင်အောင်မိရပြဘာဖြစ်လို့လဲဆိုတော့ပုံမှန်လေးလေးပြောမယ်ဆိုရင်ဝါနဲ့ပတ်သက်ပြီးတော့ကျွန်တော်အနေငယ်လေးစိတ်နေပြဝါပြည်သူတက်မလို့ဒီတက်သားတက်ဖွဲ့တွေနဲ့ကျွန်တော်စိတ်နေဆိုတော့ပြောပြလာပါဆိုတော့သူကသူရဲ့တယောက်နာမည်လေးကိုပြောပြတာပြီးတော့
ါဗျာဒီအရက်ဖတ်အင်ဂျင်နီယာကမ္ပဏီလုပ်ငန်းစုတွေမှာတာဝန်အလုပ်လုပ်နေတဲ့ဒါဝလူငယ်လေးတယောက်ဖြစ်တယ်ဗျာဆိုတော့အဲ့ဒီမှာသူတို့တွေပေါ့နော်ဒါရင်းချမ်းစွာဆန္ဒပြနေတဲ့အချိန်မှာသူတွေကိုဖန်ဝရန်ထုတ်သူတွေကိုလိုက်လံဖန်ဆီးဖို့ကြိုးစားနေတဲ့အချိန်မှာသူတို့ကကျွန်တော်တို့ပေါ့ဗျာရန်ကုန်နဲ့အနီးဆက်ဆုံးနေမိဖြစ်တဲ့ကဲနယ်လီတက်မာ6နေမိကိုသူရောက်ရှိလာတယ်ဗျာဆိုတဲ့အခါကျတော့သူ့ရဲ့ကနဦးကြီးမန်းချက်ကတော့ဒါဒီမှာလဲသူလှုပ်တယ်လှုပ်မယ်ပြီးသွားရင်လည်းသူ့ရဲ့မိခင်တယင်းဖြစ်တဲ့သူ့ရဲ့မိခင်နေရာဖြစ်တဲ့ဝဒေတာကိုသူပြန်မယ်ပေါ့ဗျာအဲ့လိုစိတ်ကူးခဲ့တာပါဆိုတော့2021တည်းကနေပြီးတော့ပေါ့နော်လက်ရှိအချိန်နေထိ3နှစ်တာကာလအတွင်းမှာသူဖြတ်တန်းခဲ့ရတဲ့အချိန်တွေပြီးတော့ရဲဘော်ရဲဘက်တန်ရောစင်တွေနဲ့ပဲသူကသူချက်တဲ့သူ့ရဲ့မွေးရက်မြေဝဒေတာကိုသူပြန်မသွားခဲ့ပါဘူးဗျာအခုလက်ရှိအချိန်မှလည်းပဲသူကပထမဦးဆုံးပေါ့ဗျာဒါသူတောင်ထမ်းဆောင်ခဲ့တဲ့နေရာကကေအန်အလီမှာတောင်ထမ်းဆောင်ခဲ့တယ်အခုအချိန်မှာတော့ PN နဲ့ပူးရက်တောင်ထမ်းဆောင်နေတယ်လို့ကျွန်တော်ပြောဆိုလာတယ်ဗျ Drone Trap Point မှာလည်းတောင်ထမ်းဆောင်နေစေဖြစ်ပါတယ်ဆိုတော့သူပြောချင်တာကဗျဒီဝဒေတာမှာရှိတဲ့ဒီဝလူငယ်တွေပြီးတော့ဝနဲ့ပတ်သက်တဲ့အခြားသောလက်နက်ကိုင်ဖွဲ့စည်းတွေပေါ့ဗျဒီဝတမရော်နဲ့ပတ်သက်ပြီးတော့ဒီလက်ရှိနှွေဦးတော်လိုင်းကြီးမှာမပါဝင်နေဘူးပြီးတော့နှွေဦးတော်လိုင်းကြီးမှာသူတို့ပါဝင်ပတ်သက်တာတွေမရှိဘူးဆိုတော့ဒါအမျိုးမျိုးသောပြောဆိုဝေဖန်မှုတွေကြားတိုင်းကြားတိုင်းမှာသူရင်နာရပါတယ်ပြီးတော့နာကျင်ခံစားရပါတယ်ပေါ့နော်လက်ရှိအချိန်တွေမှာသူကိုယ်၌ဝလူငယ်တဦးဖြစ်ပြီးတော့ဗျာဒါတရုတ်သွေးရောနှော့လေပေါ့နော်လူငယ်တယောက်ကလက်ရှိနှွေဦးတော်လန်ရင်းမှာကင်းပြည်နယ်မှာဟိုးလီကစ်ကိုတိုက်ပွဲမှသည်အခုကော့ကရိတ်တိုက်ပွဲအထိသူဟာတကယ်ကိုမနာတန်းတိုက်ပွဲဝင်နေပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ကိုပြောပြတာတယ်ဗျာအဓိကသူပြောချင်တာကတော့သူတို့အားလုံးပေါ့ဗျာအတူတူလွတ်မြောက်ချင်ပါတယ်
အတူတူရုံးကန်ကျင်းပါတယ်လို့လည်းသူပြောပါတယ်လက်ရှိမြောက်ရီအခင်းကျင်းတွေကောက်ရီအခင်းကျင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အားလုံးကတော့စိတ်မကောင်းကြီးစွာနဲ့စောင့်ကြည့်နေရပါတယ်ဟုတ်ပြီကျွန်တော်တို့အဲ့ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့အနေငယ်ဆက်ပြီးတော့ကျွန်တော်တင်ပြခြင်းနေပြအဲ့ဒါကဘာလဲဆိုတော့လက်ရှိ KNU မှာအဓိကအဖြစ်ဆိုတက်မှာ9ခုရှိတယ်ဗျအဲ့တက်မှာ9ခုမှာတကယ်တမ်းအလုံးလုံးနေတဲ့တက်မှာတွေကလည်းအနေငယ်ပဲရှိပါတယ်ဗျဒါကတော့အားလုံးသိရှိပြီးသားဖြစ်မှာပါဒါဆိုရင်တော့ကျွန်တော်တို့ကတက်မှာခွန်ကနေပြီးတော့စပြီးတော့ကြည့်ကြည့်ရမယ်တက်မှာခွန်ကအဓိကအဖြစ်တက်မှာခွန်ရဲ့ခေါင်းငိုင်ဖခင်ကအဖိုးဂျော်နီဖြစ်ပါတယ်အဖိုးဂျော်နီဆိုရင်တော့ကျွန်မရဲ့မြို့ပြည်သူတွေလည်းသိရှိပြီးသားဖြစ်ပါတယ်တမခွန်နေမြေအတွင်းထဲမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင် PDS scan တွေအသိဉာဏ်ခံရခြင်းအခြေအနေတွေတမခွန်နေမြေထဲမှာရှိတဲ့ PDF တွေအကုန်လုံးဖောက်ခွာရတဲ့အခြေအနေတွေတမခွန်နေမြေထဲမှာရှိတဲ့ PDF တွေအဖမ်းဆီးညှဉ်းပန်းနှိပ်စက်ခံရတဲ့အခြေအနေကိုကြုံတွေ့စေခဲ့တဲ့ဒါတမခွန်ဖြစ်ပါတယ်ဗျ VGF ရဲ့လွှမ်းမိုးမှု VGF ရဲ့ချုပ်ကန်မှုတွေကြားထဲမှာကျွန်တော်တို့အများကြီးရုန်းကန်ခဲ့ရပါတယ်ဒါပေမဲ့ကျွန်တော်တို့တက်မှာ6နဲ့ကျွန်တော်တို့ရဲ့တက်မှာ9ကတော့အခုချိန်ထိဆက်ပြီးတော့စ조사ရုံးကန်နေဆဲပါတက်မှာ6ကလည်းဒါပေါ့နော်အခုလက်ရှိတိုက်ပွဲတွေရဲ့အခြေအနေအားလုံးသိရှိပြီးသားဖြစ်ပါလားဆိုတော့ကျွန်တော်တို့အဓိကကျွန်တော်ပြောချင်တာတက်မှာအဲ့တော့တက်မှာ9ကကျွန်တော်တို့အခုလက်ရှိ KNU တက်မှာတွေထဲမှာဘယ်လိုပုံစံမျိုးသူရက်တည်ကျွန်တော်တက်မှာ9နဲ့ပတ်သက်ပြီးတော့အရှိမပြောဆိုခဲ့ပြီးဖြစ်ပါတယ်တက်မှာ9ရဲ့အဓိကကျွန်တော်တို့ဗျာဒါအဖူးကတော့အဖူးဝော့ချော်ဟဲဖြစ်ပါတယ်ကျွန်တော်တို့လေးစားချစ်ခင်ရပြီးတော့တရင်သမိုင်းမှာရောမြမသမိုင်းမှာရောကမ္ဘာသမိုင်းမှာပါတကယ့်ကိုရေထိုးရမယ်ဘောင်းဆောင်ကောင်းတယောက်ဖြစ်ပါတယ်ဗျာပထမဦးဆုံးဥမာတစ်ခုကိုကျွန်တော်မြန်မြန်လေးပဲပြောပေးမယ်ဗျာဖာပွန်တရင်စကန်နေကိုတင်းတဲ့အချိန်မှာကျွန်တော်တို့ပြည်သူ့ကကွယ်ရေးရဲ့အလန်တော်ဖြစ်တဲ့ PDF အလန်တော်ကိုတွန်းထူစေခဲ့သူပြောချင်တာကတွန်းထူခိုင်းခဲ့သူဘူဘောချော်ဟဲကျွန်တော်တို့တကယ့်ကိုလေးစားချက်ခင်ရပြီးတော့အခြားသောခေါင်းဆောင်တွေနဲ့မတူထူးခြားတဲ့ပုံကြီးတွေသူ့မှာရှိတယ်အဲ့တော့သူကရိုးရိုးပဲပြောတယ်ပြက်ပြက်ပဲပြောတယ်ပြီးတော့ဒီအခုလက်ရှိအခြေအနေကြီးလေတက်မာငါရဲ့တက်မာမူဦးသူချုပ်ဖြစ်နေပေမဲ့သူ့ရဲ့နေထိုင်စားသောက်မှုကပုံမှန်အတိုင်းပါပဲဗျအတူတူစားတယ်အတူတူတောက်တယ်ဒီလိုပဲရပ်တည်နေခဲ့တဲ့အမှုဖြစ်ပါတယ်ဆိုတော့လက်ရှိအချိန်မှာတက်မာငါနေမြေအတွင်းထဲမှာရှိတယ်ဒါ PPA တွေတော့လည်းကောင်းအခြားသောတိုက်ရင်းတက်ဖွဲ့တွေကိုလည်းကောင်းလိချင်းတင်ကြပင်းနဲ့မြန်မာနိုင်ငံတုံးမှာရှိတဲ့အခြားသောမမိတ်တပေါင်းစုတွေနဲ့စုဖွဲ့တိုက်ထုတ်တဲ့နေရာမှာအဓိကကြိုးကင်နေတဲ့သူလည်းဖြစ်ပါတယ်အဓိကဦးဆောင်ပေးနေတဲ့လူလည်းဖြစ်ပါတယ်ဗျလူငယ်တွေကိုဒီကရင်နိုင်ငံတော်မှတည်မြန်မာနိုင်ငံတော်အထိပါလူငယ်တွေကိုဦးစားပေးခြင်းနဲ့တကယ့်ကိုမြင့်မြတ်တဲ့သူအဲ့တော့တက်မှာငါနေမြေထဲမှာရှိတဲ့တရတရင်တပ်ဖွဲ့တွေအားလုံးပြီးတော့အခြားသောရဲဘော်ရဲဘက်တွေအားလုံးလည်းဒီသတင်းဒီစကားကိုကြားတဲ့အချိန်မှာသားကိုလက်ခံပေါက်ခံတယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ကျွန်တော်လည်းတက်မငါးကိုတကယ့်ကိုအထူးလေးစားယုံကြည်ရပါယုံကြည်ရပါတယ်ဗျာတက်မတွေအားလုံးနဲ့မဟုတ်ဘူးအခြားသောတက်မလေးဒီဘက်မှာလည်းပဲဒါတကယ့်ကိုလှုပ်လှုပ်နေတာရှိပါတယ်ဗျာဆိုဝါဆုံးကတော့တက်မခုံးပါဗျာဆိုတော့ကျွန်တော်တို့ဒီတက်မခုံးတက်မ6နေမီနေတဲ့ပတ်သက်ပြီးတော့လည်းပဲလက်ရှိအချိန်မှာတိုင်းပေါ်တော့တိုင်းဝန်ကြီးချုပ်ဟောင်းသပ်စင်ရဲ့ဒါပေါ်တော့တွေ့ဆုံညှိနှိုင်းမှုတွေလည်းရှိနေပြန်တယ်ဗျာဆိုတော့ဒါတွေကကျွန်တော်တို့တော်တော်လေးကိုဗျာချင်းချင်းစဉ်းစားရပါမယ်ဆိုတော့နိုင်ငံရေးသူတေတီတွေပြီးတော့နိုင်ငံရေးခေါင်းစဉ်အောက်မှာရှိတဲ့ခေါင်းဆောင်ပိုင်းတွေဘလို့ကြော်ဖြတ်မလဲဆိုတာကိုတော့ကျွန်တော်တို့စောင့်ကြည့်ရပါမယ်ဒါပေမဲ့တခုကတော့ကျွန်တော်တို့လူငယ်တွေအကုန်လုံးကလည်းပဲပြောချင်တာကဗျာဒီနိုင်ငံရေးတဲ့မဝေးသလိုမျိုးကျွန်တော်တို့ဟိုးနှောင်းခစ်ကကိစ္စတွေပါလိလသိမ်ယူနေပါတယ်ဗျာစကားမဆက်ပါနော်တခါတစ်ထည့်ပြောမယ်ဆိုရင်တော့အဲ့တက်စင်ကဒီတော်လည်းအဖက်ချမ်းကိုလည်းညှိတယ်စစ်ကောင်စီလည်းညှိတယ်ပေါ့နော်ဒါပေမဲ့နှစ်ဖက်စလုံးကပေါ့နှစ်ဖက်စလုံးဆိုတာစစ်ကောင်စီရောတော်လည်းအဖက်ချမ်းရောသူညှိနှိုင်းတာလက်မခံဘူးလို့ပြောတယ်ပေါ့နော်အဲ့တော့ဒီညှိနှိုင်းမှုကတော့အဆင်ပြေမှာမဟုတ်ပါဘူးနော်ဆိုတဲ့အခါကျတော့ကျွန်တော်နှမျောမိတာတခုကိုတော့ကျွန်တော်ပြောချင်တယ်အဲ့တော့နေပေါင်း90ကြော်ကြာလက်နက်ကင်တိုက်ခိုက်နေပါတယ်ဆိုတဲ့ကရင်ပြည်နယ်မှာဘာကြောင့်လက်နက်ငယ်ထုတ်လုံတန်ရင်မရှိတာဘာကြောင့်ကြည်စံတော်မှမထုတ်နိုင်တာဒါကကျွန်တော်နှမျောမိတာပါဒါကကျွန်တော်ကကရင်တွေကိုချစ်လို့ကရင်တော်လန်ရေးကိုကျွန်တော်တန်ဖိုးထားလို့ပါပြီးတော့လက်ရှိကင်းပြည်သူတွေဒါအိုးမဲ့အိမ်မဲ့ဖြစ်နေတာတွေကင်းပြည်သူတွေကင်းပြည်နယ်ထဲမှာမနေနိုင်တော့ပဲထိုင်းနိုင်ငံမှာပဲထိုင်းနိုင်ငံသားရောင်ရောင်နေနိုင်နေနေကြတာကိုကျွန်တော်ကြည့်ရင်လည်းဝမ်းနဲ့မိလို့ပါဆိုတော့ကျွန်တော်လည်းစဉ်းစားမိတယ်လို့ကျွန်တော်ရဲ့မိဘပြည်သူတွေစဉ်းစားမိပါကျွန်တော်ရဲ့မီဒီယာပြည်သူတွေကအနေနဲ့ကျွန်တော်ရဲ့ဗီဒီယိုကိုကြည်ရင်းနဲ့ကွန်မန့်မှာရေးပေးခဲ့ပါနှစ်ပေါင်း90ကြာကြာတိုက်ခဲ့တဲ့ကရင်တော်လန်ရေးကြီးတလောက်ကြာမြင့်ခဲ့တာတလောက်အတွေ့အကြုံတွေရှိခဲ့တဲ့ဒီတော်လန်ရေးကြီးမှာဘာကြောင့်ကရင်တွေကလက်နက်ငယ်တော်ထုတ်ခံခဲ့တာ
လက်နက်ငယ်တွေပုတ်ပဲနဲ့ကြီးစံပါမထုတ်နိုင်ပဲနဲ့ဘာကြောင့်အခုကြည့်သူတို့တွေရှစ်ဆက်နေတာလဲဆိုတဲ့အခါကျတော့သူတို့ရဲ့ SCA တွေနဲ့လုံပန်းပန်းနေတာတွေသူတို့ရဲ့ကြားဖြတ်နေတဲ့လုံပန်းပန်းနေတာတွေပြီးတော့ KK ပနဲ့လုံပန်းပန်းနေတာတွေကသူတို့ကိစ္စပါဆိုတော့ကျွန်တော်တူတဲ့အမြင်ရဲဘော်လိုပဲကျွန်တော်ပြောမယ်ဆိုရင်တော့ KK ပကိုမချင်းဘယ်လိုမှတော့အမြင်မဖြတ်မချင်းBGF ကိုအမြင်မပြတ်မနိုင်ခြင်းကရင်တော်လိုင်းကရှေ့မရောက်ဘူးလို့ပဲကျွန်တော်လူငယ်တွေလူငယ်တွေကသုံးသပ်ပြစီဒါကအမှန်တရားပါလက်ရှိကင်းပြီးနေအတွင်းမှာရှိတဲ့ရဲပေါ်တွေနဲ့ပတ်သက်ပြီးတော့ဆက်နွယ်တဲ့သူတွေနဲ့မိကြည့်လို့ရပါတယ် BGF ကိုမရှင်းဘူး Border Cap 4 Nature Sound တက်ကိုမရှင်းဘူးဆိုရင်ကျွန်တော်တို့ကရင်တော်လိုင်းရှေ့ကိုမရောက်ဘူးဗျာဒါတေချာခိုင်မာပြောတာပါဆိုတော့ BGF ဆိုရင်လူတိုင်းကပြင်းပြင်းထန်ထန်စောချစ်သူပဲပြင်းပြင်းကြတယ်ဒါပေမဲ့စောချစ်သူထက်ဆိုးတဲ့သူတွေရှိတယ်အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်ကနေပြီးတော့အရာရှိတွေ BGF တက်ထားတာရှိတယ်အခုမှမဟုတ်ဘူးနော်ဟိုးအရင်တည်းကထည့်ထားတာရှိတယ်ဆိုတော့ဗိုလ်မုတ်တုံလိုမျိုးတွေပြီးတော့ဗိုလ်တင်ဝင်းလိုမျိုးတွေနောက်ထပ်ခေါင်းစဉ်အမည်မပေါ်တဲ့ခေါင်းစဉ်နဲ့အများကြီးရှိပါသေးတယ်ပြောချင်တာကဆက်ဟိုကြောင့်စောချစ်သူပေါ့နော်သူ့ဘုံမူကြီးစောချစ်သူထက်ဆိုးတဲ့သူတွေ BGF ပါရှိနေပါဒါကိုကျွန်တော်တို့သိရပါကျွန်တော်တို့ဓာရီကိုမသိခဲ့လို့ကျွန်တော်တို့ຫນွေဦးတော်လိုက်ရေးမှာကျွန်တော်တို့ရဲပေါ့အမြောက်အများနိနာခံနိနာခံခဲ့ရပါတယ်ဖိဆက်ခဲ့ရပါကျွန်တော်တို့မသိခဲ့လို့ကျွန်တော်တို့အချို့ပေါ့ဗျာကျွန်တော်တို့ကရင်ကိုတော့ချစ်တယ်ဘုန်းတော်ကြီးကကရင်ချစ်တယ်ပြောချင်တာပါဗျာကရင်ဒုံရင်တန်ကြိုင်းတော်မှာကျွန်တော်တို့တော့မနေနိုင်ဘူးထပြီးတော့ကပ်ပြီးတာအလောက်ထိကိုကရင်ကိုချစ်တယ်ဆိုတော့ကရင်ပြည်နယ်လေးကိုစားရတဲ့အချိန်မှာကျွန်တော်တို့ဝတ်တဲ့အင်းကြီးကကရင်အင်းကြီးဖြစ်တယ်အဲ့တော့ကရင်အင်းကြီးမှာသူတို့ပြောတယ်လို့ဗျာအရှိကလည်းတူတယ်နောက်ကလည်းတူတယ်အခုကတော့အားလုံးပြောနေတဲ့အတိုင်းပါပဲကြိုးတွေကတားရှုံနေပါဒါကြောင့်ကရင်ပြည်နယ်တွင်းမှာရှိတယ်ကျွန်တော်တို့တိုင်းသားညီကိုမောင်မတွေအားလုံးဘလို့လောက်ကြမလဲဘလို့ပူးပေါင်းကြမလဲမကြခင်ကြောက်လာမှဘိုးရည်ဆိုတော့ကကြတော့ရန်သူကိုကျွန်တော်တို့အနာပေးလို့မရဘူး။ရန်သူကိုအနာပေးလိုက်ရင်ကျွန်တော်တို့ပေးဆက်မှုတွေပို့ပြီးတော့များလာတယ်။ရန်သူကအခုအချိန်မှာဆိုးဝါးဆုံးအယုတ်မာဆုံးဖြစ်နေပါပြီ။ဆိုတော့ဒီနေ့ KIA ဝကြုတ်ခွန်မော်ရဲ့ပြောတဲ့စကားလေးကိုကျွန်တော်အရင်ကနှစ်သက်မိတယ်။သူဘာပြောလဲ။တကယ်လို့တာပေါ့နော်။ဒီလိုအချိန်ဒီလိုဟာဒီလိုပွဲမျိုးဟာအောင်လအန်ဆိုင်ထိုးနေတဲ့ဒိုင်ပါတဲ့ပွဲတစ်ခုပေါ့နော်။လက်ဝဲပွဲတစ်ခုသာဆိုရင်တဲ့ဒီလက်ဝဲပွဲကဒိုင်ပွဲရက်နဲ့ပြီးသွားပြီအကဲမှန်တယ်ဗျလက်ရှိအခင်းချင်းလက်ရှိຫນွေဦးရဲ့တော်လန်ရဲ့လက်ရှိတိုင်းသားညီကိုမောင်မရရဲ့တွန်းလန့်တဲ့စိတ်တွေပြီးတော့လက်ရှိဒါဘလို့ပဲမပြတိုက်တိုင်းရှုံချင်းရတက်ကြီးရဲ့အခြေအနေကတကယ်ဒိုင်နာရှိမယ်ဆိုရင်ပေါ့ဗျာဒိုင်ပွဲရက်နဲ့ပြီးသွားတော့ပြီဒါကတကယ်ကိုတစ်ခါတခါကြာရင်ဘိုးချုပ်ခွန်မပြောတဲ့စကားတွေကတော်တော်လေးနဲ့ထိရောက်လွန်အကြီးတွေဗျာကျွန်တော်ဆိုမျိုးလုံးမပြူပါဟာသူဘလို့တွေးမိတာလဲပေါ့နော်တကယ်အမှန်တရားကို तू ပြောချင်းပြောပြခဲ့ခြင်းဖြစ်တယ်ဆိုတဲ့အခါကျတော့ဒီနောက်ဆုံးမှာတော့ကျွန်တော်ပြောချင်တာကဗျာအရင်တော့ဆိုရင်ဟလာကျွန်တော်တို့ဒါဟိုးအရင်ရပါဗျာဒီအနာမသိငင်ကာလာတောက်လျှောက်တယ်ကျွန်တော်တို့ကိုဘလိုတွေဖိုင်းတက်တာလဲဆိုတိုင်းသားညီကိုမောင်မတွေကလမ်းတွေကိုဖြတ်တဲ့သူတွေပြီးတော့မိုင်းတွေကိုထောင်ပြီးတော့ကျသားတွေကိုတိုက်ဆင်းတဲ့သူတွေဒါတွေကိုဖြတ်စည်းတဲ့သူတွေဒါမျိုးပါဗျာပြောချင်တာကသပုံဆိုးတဲ့ခေါင်းစဉ်တက်ထားတာတိုင်းသားညီကိုတက်ဒီလက်နက်ကင်တက်ဖွဲ့တွေကိုဆိုတော့အခုချိန်မှာသပုံတွေကဘယ်သူတွေဖြစ်နေတာအကျန်းဖက်တွေကဘယ်သူတွေဖြစ်နေဆိုတော့ဓားကိုမိုင်းခွဲတာကဘယ်သူလဲအဲ့တော့ဘူးသီးတော်မှာရှိတဲ့တရင်ငါးခုကိုအေးတက်တော်ကတိုက်ခိုက်သိမ့်ပိုက်ပြီးတဲ့အချိန်မှာမြို့ဝင်တရာကြီးကိုမိုင်းခွဲလိုက်တာဗျာဘာလို့လဲကဘာကြီးသိတယ်နော်ဆိုတော့ပြီးတဲ့ဓာတ်အပြင်နော်လူသက်တဲ့ပြွားရင်ကျွန်တော်တို့ဗျာအတင်းအာဓမစသစုဆောင်တဲ့ပြွားရင်ပြန်ပေးဆွဲတဲ့အဲ့ဒီအလုတ်တွေပါဘူးတွဲလှုပ်ဆောင်နေရတဲ့အကျန်းဖက်စစ်ကောင်စီတိုက်တန်းရှုံချင်းညာတက်ကြီးပါဗျာဒါကြောင့်ဒီနေ့ရဲ့ဗီဒီယိုတွေမှာတော့ကျွန်တော်ပေါ့နော်ဒါတရုတ်လူမျိုးလေးတယောက်ဖြစ်တဲ့ဒါလက်ရှိအချိန်မှာဝါလူငယ်လေးတအုပ်ကကင်ပီနယ်ထဲမှာတိုက်ပွဲဝင်နေတဲ့အကြောင်းသူ့ရဲ့ခန်းစားချက်တွေကိုသူပြောခဲ့တယ်ပြီးတော့ကင်ပီနယ်အတွင်းထဲမှာရှိတဲ့အချို့သောကိစ္စတွေကိုကျွန်တော်အနေနဲ့တင်ပြခဲ့ပါတယ်ကျွန်တော်တင်ပြမှုကိုကျွန်တော်ရဲ့မိဘပြည်သူတွေသဘောကျနှစ်သက်မယ်လို့ယုံကြည်ပါတယ်နောက်ထပ်ဒီချက်ပို့ပြီးတော့ကောင်းတဲ့ဗီဒီယိုတွေကိုကျွန်တော်စ조사တင်ဆက်ပါအောင်ဟုတ်ကဲ့ဒါတော့ရဲဘော် Channel ရဲ့ဗီဒီယိုဖြစ်ပါတယ်နော်သတင်းအစအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေနောက်ထပ်သတင်းလုံးနဲ့ကျွန်တော်ပြန်တွေ့ကြမယ်နော်